အားလုံးပဲမင်္ဂလာပါကျွန်တော်ဒီ online သင်တန်းလေးကိုကျွန်တော်စတင်တော့မှာတရက်နေ့ကြာပါစတင်မှာပေါ့နော်အခုလက်ရှိကကျွန်တော်ဗီဒီယိုလေးတင်ပြီးတော့မျှဝေပေးသွားတယ်ဆိုတော့ညီကိုလေးနဲ့ live ပြီးတော့ကြည့်ထားဖို့လိုတယ်အသင်တန်းမစသေးဘူးဆိုပြီးတော့ကျွန်တော်တို့မသင်သေးဘူးတော့မထင်နဲ့တော့သင်နေတာပါဆိုတော့စပြီးတော့ဖြည်းဖြည်းချင်းကျွန်တော်တို့ပြောသွားမှာပါအများကြီးပဲပေါ့ကျွန်တော်သွားမယ်သင်ခန်းစာတွေကတလဆိုတဲ့အချိန်က very long time ပါနော်ဒီသင်တန်းပြီးသွားပြီမှကျွန်တော်ဆက်ပြီးတော့မျှဝေသွားအောင်ပါအဲ့တော့အားလုံးစိတ်ရှိချင်တဲ့နေတိုင်း live ပြီးတော့ဗီဒီယိုတွေကိုပုံမှန်ကြည့်ပေးဖို့လိုအပ်တယ်လို့ကျွန်တော်ကတော့ပြောချင်ပါတယ်အဲ့တော့ဒီမှာကျွန်တော်မြင်နေရတဲ့ဟာလေးကတော့ကျွန်တော်စာသင်ခန်းလေးပါအခုကတော့ကျွန်တော်တို့ COVID COVID-19 ကြောင့်ကျွန်တော်တို့သင်တန်းနေခဏရပ်ထားတယ်ကျွန်တော်လက်ရှိကျွန်တော်တို့ဒီသင်တန်းနေနဲ့ပတ်သက်ပြီး online ကနေကျွန်တော်မျှဝေပေးနေတာဖြစ်ပါတယ်နောက်ဒီမှာဆိုရင်ကျွန်တော်မြင်ရမှာပါအားလုံးပဲခဏလေးနော်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ပစ္စည်းတွေရှိတယ်ကျွန်တော်တို့ဒီမှာဆိုရင်temperature sensor gun ပေါ့ကျွန်တော်ဟိုဘက်မှာကျွန်တော်ပစ္စည်းတချို့ကြံခဲ့လို့ပါနော်ဆိုတော့ဒါဆို temperature sensor gun ပေါ့နော်ဒါမှဆိုရင်ကျူပင်ကတ်တာဒါမှဆိုရင်ကျွန်တော်တို့ multimeter sensor နော်ဟုတ်ပြီနော်ဒါ multimeter တွေကျွန်တော်ပစ္စည်းတွေကအများကြီးပဲတချို့ညီကိုတွေလှမ်းမေးတယ်ကျွန်တော်တို့ပစ္စည်းတွေဝယ်ရမယ်ဘယ်လောက်ကြာမလားဟာပစ္စည်းကတော့ဝယ်မယ်ဆိုရင်တော့မွဲသွားဖို့ပဲရှိတယ်အများကြီးပဲနော်သင်တန်းမှာသင်ထောက်ကူတိုင်းလိုက်လုပ်မယ်ဆိုရင်တသွေးမသိမ်းလိုက်လုပ်မယ်ဆိုရင်တော့ဝယ်ရမယ့်ဟာတွေကအများကြီးပဲအင်မတန်မှဈေးကြီးလိမ့်မယ်ဟုတ်ပြီနော်ဒါမှဆိုကျွန်တော်ပြထားတယ်နော် multimeter digital meter တွေအကုန်လုံးရှိတယ်ကျွန်တော် flare format switching format ကျွန်တော်2 small တွေရှိမယ်ဒီလိုဆက်မှာမဟုတ်ဘဲနဲ့ဒီလိုမျိုး one set ဟာရှိတယ် flame ဒီလိုဟာမျိုးရှိတယ်နောက်က capillary ကျူတွေရှိမယ်manifold gauge တွေလည်းရှိမယ် pressure manifold gauge တွေเนาะဆိုတော့ပစ္စည်းတွေလိုက်ဝယ်မယ်ဆိုရင်ကျွန်တော်တို့အများကြီးလိုက်ဝယ်နေရမှာเนาะ pressure manifold gauge တွေလည်းရှိမယ် gas pipe ပိတ်တဲ့ဟာတွေလည်းရှိမယ်เนาะ booster wire တွေလည်းရှိမယ် capacitorရှိမယ်နောက်ပြီးတော့ကျွန်တော်တို့က flare ဖော်တဲ့ sorry မီးစော်တဲ့ဟိုဟာ system တွေပေါ့နော်မီးစော်တဲ့ပစ္စည်းတွေလည်းရှိမယ်ဟုတ်ပြီနော်မီးစော်တဲ့ကောက်တွေနော်ဒီမှာဒီကောက်ကိုပြောနော်ဒီကောက်ကိုကျွန်တော်တတ်ထားတာနော်ဒီမှာကျွန်တော်တတ်ထားတာဒီကောင်လေးတတ်ထားတာနော်ဟုတ်ပြီနော်ဒီကောင်လေးကအထစ်လေးပါတယ်ဒါကျွန်တော်အိမ်တွေမှာသုံးတဲ့ gas အိုးနဲ့ gas အိုးမှာလေကျွန်တော်တို့ gas အိုးတွေမှာကျွန်တော်တို့ဟင်းချက်တဲ့မီးဖိုတွေမှာသုံးတဲ့ဟာနဲ့အတူတူပဲဒီကောင်အထစ်လေးပါတယ်ဒီအထစ်လေးပါတယ်အထစ်လေးနဲ့တက်လိုက်ရုံပဲဒီနေ့ကျွန်တော်အများကြီးမျှဝေသွားခြင်းနဲ့ဗျာတော့အများကြီးမျှဝေသွားခြင်းနဲ့နည်းနည်းချင်းကျွန်တော်လိုက်ကြည့်ပါเนาะဒီကျွန်တော်တောက်ချောက် online မှာအများကြီးပဲတစ်လလုံးကျွန်တော်ပေးသွားမှာပေါ့အဲ့တော့ဒါဆိုရင်ကျွန်တော်တို့ကမီးဟိုဟာတွေပါမီးအထင်းပေါ့เนาะအရေးအကြောင်းကြရင်ဟိုဟာဖြစ်ဖို့အတွက်ကျွန်တော်တို့ဒါ fire extinguisher ပေါ့เนาะ ABC type ဖြစ်တယ် ABC ကိုညှိတက်လို့ရတယ်ကျွန်တော်တို့ fire extinguisher မီးလောင်ရင် pressure လည်းအပြည့်ပဲเนาะဟိုကြည့်လိုက်အောင်เนาะ pressure လည်းရှိပြီတဲ့เนาะအဲ့တော့နည်းနည်း recheck တောင်ဖြစ်သွားပြီ sorry recheck နည်းနည်းတော့ပြန်ပြီးကျွန်တော်တို့ recheck ပြန်လုပ်ဖို့လိုသွားပြီเนาะ okay ဒါမှဆိုရင် map gas ပေါ့နော် map gas ရှိမယ် building gas တွေရှိမယ်ဒါမှ vice player ရှိမယ် vice ကုန်းပေါ့ပြီးတော့ရင်ကျွန်တော်ကြီးပိုက်တွေစော်တဲ့နည်းတွေပြောပြမယ်ဒါမှဆိုရင်ဒီ map gas နဲ့စော်မဲ့တွဲစော်ရမယ်ပိုက်ကောင်းပေါ့နော် map gas နဲ့တွဲစော်မယ်ပိုက်ကောင်းเนาะအောက်မှာကျွန်တော်ကျူပင်ရှိမယ်เนาะဒါမှဆိုကျူပင်တွေကိုပိုက်တွေကိုကွေးမယ်ဘန်ဒါရှိမယ်ဒါကွေးထားတာနမူနာကွေးထားတဲ့ဟာလေးတွေပြတာနမူနာကွေးထားတာเนาะနမူနာကွေးထားတာလေးပြတယ်เนาะโอเคအဲ့တော့ဒီမှာလည်းလုပ်ပြီးသားပြပြီးသားဟောင်းနေအများကြီးရှိဆိုတော့ဟိုဘက်နောက်ဘက်မှာကျွန်တော် electronic နဲ့ဆိုင်တဲ့ပစ္စည်းတွေရှိမယ်เนาะတော့ aircon မှာကျွန်တော်တို့သုံးတဲ့ဟိုမှာ aircon ပစ္စည်းတွေပေါ့เนาะဒါဆိုရင်3 phase ဒီမှာသုံးမဲ့ dual started panel တွေပေါ့เนาะ system ကြီးတွေမှာဒါဆိုရင်ကျွန်တော် aircon ရဲ့indoor unit တွေပေါ့เนาะဒါဆိုရင် aircon ရဲ့ outdoor unit ပေါ့เนาะ outdoor မှာကျွန်တော်တို့စဉ်းစားတယ်အခုတနေ့ချင်းနည်းနည်းချင်းကျွန်တော်မျှဝေသွားမယ်ကျွန်တော် Golden Gate ကနေအားလုံးကိုကြိုဆိုပါတယ်ဒီသင်တန်းလေးကိုလာရောက်ပြီးတော့ယုံကြည်နဲ့လာပြီးအန်တန်နဲ့ညီကိုတွေအားလုံးလည်းမင်္ဂလာပါကျေးဇူးလည်းအထူးတင်ပါတယ်ဟုတ်ပြီเนาะကျွန်တော်ဒီသင်တန်းမှာဘာတွေမျှဝေသွားမှာလဲဆိုတာတော့ကျွန်တော်တို့ပြောပြရစီဟုတ်เนาะဘာတွေမျှဝေလဲဆိုတော့အားလုံးကသိကြမှာပဲလीဆိုတော့ကျွန်တော်တို့ဒီသင်တန်းမှာကျွန်တော်တို့က online နဲ့ပတ်သက်ပြီးကျွန်တော်တို့အားလုံးကိုကျွန်တော်အချက်30မျှဝေသွားမှာဖြစ်ပါတယ်အချက်30ပေါ့အားလုံးပေါ့ဆိုတော့ဘာတွေမျှဝေသွားမှာလဲဆိုတော့ heat အပူတွေအကြောင်းကိုကျွန်တော်မျှဝေသွားမယ်ကျွန်တော်တို့ latent heat နဲ့ sensible heat တွေအကြောင်းကိုကျွန်တော်မျှဝေသွားမယ်ပြီးတော့ရင် subcool နဲ့ super heat ပေါ့ latent heat နဲ့ sensible heat ကိုမကွဲရင် subcool နဲ့ super heat ဆိုတာမှမသိဘူး subcool နဲ့ super heat နဲ့ကျွန်တော်တို့ digital pressure gauge တွေမှာကျွန်တော်တို့ gas ပြည့်တဲ့ချိန်ကျရင်ဘယ်လိုမျိုးသုံးလဲဆိုတာဒါတွေနားလည်ဖို့အရင်ကြီးတယ်အဲ့ဒါကြောင့် pressure gauge တွေအကြောင်းကိုကျွန်တော်တို့ pressure gauge တွေဆိုလို့ကျွန်တော်တို့က single gauge နဲ့ double gauge ဆိုပြီးရှိတယ်အဲ့တော့ pressure gauge တွေပေါ့နော်ဒီမှာပေါ့ကျွန်တော်တို့မြင်ရတယ်ကျွန်တော်တို့ pressure gauge တွေဒါဆိုရင် dual double gauge ပေါ့နော် double pressure gauge single gauge လည်းရှိသေးတယ် single gauge တွေဘယ်လိုသုံးလဲ double gauge တွေကိုဘယ်လိုနေရာမှာသုံးလဲဆိုတာတွေကျွန်တော်မျှဝေသွားမယ်နောက် flame နဲ့ switching procedure တွေကျွန်တော်ပြောသွားမယ် flame switching ဆိုတာကျွန်တော်တို့ flame to box ရှိတယ်ဟုတ်နော် flare ဘယ်လိုဖော်မလဲ switch ဘယ်လိုလုပ်မလဲဆိုတဲ့ဒီနည်းစနစ်တွေကျွန်တော်မျှဝေသွားမယ် flame ရဲ့အဲ့ tools တစ်ခုတည်းမဟုတ်ဘူး flame tools တွေကျွန်တော်တို့မှာအများကြီးရှိတယ်ခုနကပြောခဲ့တယ်လို့ flare ဖော်တဲ့ကောင်တွေပေါ့နော်
ပေါ့နော်ဆိုတော့ဒါလည်း flat form ပဲပစ္စည်းတွေဟုတ်ပြီနော် flat form ပဲပစ္စည်းတွေ sweating ဆိုတာပါတယ်နော်တစ်ခုချင်းစီကျွန်တော်ရှင်းပြပါမယ်နောက်ပြီး copper tubing cutting ပေါ့နော် copper tubing cutting ဆိုတာ tubing pipe တွေကျွန်တော်တို့က gas pipe တွေကျွန်တော်ဖြတ်တယ်တောက်တယ်ဆိုတော့ဒီပါလာလေးအဲ့ဒီ pipe တွေလည်းကျွန်တော်တို့မျှဝေတော့မှာဖြစ်ပါတယ်ဆိုတော့သင်ထဲမှာကကျွန်တော်တို့ကဖြည်းဖြည်းချင်းပဲတစ်ခုချင်းကိုကျွန်တော်လိုက်တော့မှတ်သားဖို့ပဲလို့ရတယ်ဖြည်းဖြည်းချင်းကျွန်တော်တို့ကောင်းမယ်ဒီတန်းလေးမှာနောက်ပြီး silver brazing ပေါ့ကဲဟောကျွန်တော်တို့ pipe တွေကျွန်တော်တို့ tubing pipe တွေပေါ့နော် tubing pipe တွေကျွန်တော်တို့မီးစော်တဲ့နီးစနစ်တွေပေါ့ဒီမှာ pipe တွေကိုမီးစော်တာပေါ့နော်ဒါ brazing လောက်တာပေါ့နော်ဒါ brazing လောက်တာပေါ့နော်ဒါဆို brazing လောက်ထားတာလေနော် brazing လောက်ထားတာလေးကျွန်တော်တွေ့ရမယ်ဒီမှာ brazing လောက်ထားတယ်နော်ဆိုတော့ brazing ဘယ်လိုလုပ်လဲဆိုတဲ့နီးစနစ်လေးကျွန်တော်တို့မျှဝေသွားမယ် air-con နဲ့ရေခဲတစ်တာရဲ့ 2C3 system လေးကျွန်တော်တို့မျှဝေသွားမယ် refrigerant history ဒီ gas တွေကျွန်တော်တို့ refrigerant လို့ခေါ်တဲ့ gas တွေပေါ့နော်ကျွန်တော်ဒီ system တွေမှာကျွန်တော်သုံးမယ် gas တွေ gas မျိုးစားတွေ refrigerant ဆိုတော့အဲ refrigerant တွေကျွန်တော် history တမိုင်းကြောင်းလေးပြန်ကောက်မယ် safety class ပေါ့နော်safety class ဆိုကြပါကျွန်တော် A1 ပါလဲ A2 ပါလဲနော်နောက်ကြ B1 ပါလဲ B2 ပါလဲဒါမျိုးလေးကျွန်တော်မျှဝေသွားမယ် class တွေအရင် toxicity နဲ့ကျွန်တော် flammability ကိုခွဲခြားပါမယ် ODP GWP ခုနက gas တွေကကျွန်တော်တို့အိုဇုံးဝါယူပျက်စီးစေနိုင်တဲ့အကြောင်းလေး GWP ပျက်စီးစေနိုင်တဲ့အကြောင်းလေးကျွန်တော်မျှဝေသွားမယ် material protocol ဆိုတာဘာလဲဆိုတာလေးကျွန်တော်အိမ်မှာသိရမယ်ဆိုတော့ pressure နဲ့ temperature PR နဲ့ကျွန်တော်အပူချိန်ဘယ်လိုဆက်တယ်လဲဆိုတဲ့အကြောင်းလေး White law Charles law gas law တွေကျွန်တော်တို့ဒီ law တွေပါပြန်သွားပြီးနောက်တစ်ချက် PD check PD check လို့ကြည့်တယ်ပေါ့ pressure နဲ့ temperature နဲ့ပတ်သက်ပြီးကျွန်တော်တို့ check တွေပဲရှိတယ် gas ထည့်ဖို့တော့ခဏ refrigerant တွေဘယ်လိုထည့်မှာလဲနောက် gas ထည့်တဲ့နည်းတွေ gas top up gas ဘယ်လိုထည့်ရမလဲဆိုတဲ့နည်းစနစ်တွေပါမယ် type of part C တွေရှိတယ်ကျွန်တော်တို့က compressor ဆိုရင် compressor ထဲမှာသုံးထားတယ်ကျွန်တော်တို့ကဘယ်လိုပြောမလဲရေခဲတစ်တာ compressor ပေါ့နော်ဒါဆိုရင်ဆိုကြပါစို့ဒါဆိုရေခဲတစ်တာပေါ့ရေခဲတစ်တာရဲ့ compressor တစ်လုံးပေါ့ compressor ထဲမှာကျွန်တော်တို့က C ရှိရမယ်အဲ့ဒီ compressor ထဲမှာသုံးတဲ့ C ဒီဘာမျိုးစားလဲဆိုတာPOE လား polyester oil လားကျွန်တော် AB မို့နော်ကလာမင်းလားကျွန်တော် mineral oil လားဆိုတာဒါကြီးကျွန်တော်ရှင်းသွားမယ်ဘယ်လိုမျိုး C ဖြစ်ရမလဲဘယ်လောက်ပါမလားဖြစ်ရမလဲဆိုတာကြီးအသေးစိတ်ပြောသွားမယ်နောက်ကျ gas recovery system ဆိုတော့ဒီ system ထဲမှာ air-con နေရေခဲတစ်တာစနစ်ထဲမှာကျွန်တော်တို့က gas တွေရှိတယ်လိုအပ်လို့များအကြောင်းကြောင့်ကျွန်တော်တို့ကအေးကွိုင်ပေါက်တယ်ဘူးကွိုင်ပေါက်တယ်ပေါက်လို့ကျွန်တော်တို့က gas တွေဖောက်ထုတ်လိုက်ရပါလေဖောက်ထုတ်လိုက်တော့မဖောက်ထုတ်ပဲနဲ့ကျွန်တော်တို့က recover ပြန်လုပ်မယ်ဆိုတော့ဖောက်ထုတ်လိုက်ရင်ကျွန်တော်ပြောတဲ့ ODP GWP ကိုတွားပြီးဒုက္ခပေးတယ် ODP ဆိုတာ ozone ပါကြီးကိုပျက်စီးစေတယ် ozone depletion potential ကိုပြောတာအဲ့တော့ ozone ပါကြီးကိုမပျက်စီးစေခြင်းဘူးကမ္ဘာကြီးရဲ့ GWP global warming potential တွေမပျက်စီးစေခြင်းဘူးဆိုရင်ဘယ်လိုမျိုးတွေကျွန်တော်တို့က recover ပြန်လုပ်မယ်ဆိုတဲ့နည်းစနစ်တွေညှောက်ပေးသွားမယ် compressor CSR ခွဲနည်းတွေကျွန်တော်ပြောသွားမယ်ဘယ်နည်းရတဲ့ဗီဒီယိုတွေတင်ပေးထားပါတယ်အဲ့တော့ RPM formula NS = 120 F5 အဲ့မှာကျွန်တော်တို့120ဘယ်ရရတာလဲဆိုတဲ့နည်းစနစ်တွေကျွန်တော်ပြောသွားမယ်theory ပေါ့နော်ကျွန်တော်တို့ဒီ concept ဆိုပေးနေကြောင်းရှင်းမယ်နိုင်ပါလားနဲ့ inverter air-con ကပါလဲနိုင်ပါလား air-con ပါလဲဆိုတော့ဒီရှင်းပြပေးမယ်နောက်တစ်ချက် 3 phase air-con ကိုကျွန်တော်လေ့လာတဲ့အချိန်မှာ commercial နဲ့ domestic ဆိုနှစ်မျိုးရှိတယ်3 phase ဆိုပြီးမှ commercial သုံးတွေ domestic သုံးရှိတယ်အိမ်သုံးပြည်တွင်းသုံးစက်ရုံသုံးလုပ်ငန်းသုံးကျွန်တော်တို့ BB တိုင်ယာသုံးအဲ့လိုအများကြီးရှိတယ်အဲ့ဒါကိုပြောပြမယ် domestic air-con တွေအကြောင်းကိုလည်းကျွန်တော်ကောင်းကောင်းလေးကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီနော်ပြီးတော့ကျွန်တော် split type air-con တွေကို pump down ဘယ်လိုလုပ်လဲအိမ်သုံး air-con သေးသေးလေးတွေအဲ့ဒါတွေရှင်းမယ် pump down procedure တွေ vacuum pump နဲ့ကျွန်တော် pump down လုပ်နေကြပါ gas သိမ်းတာပေါ့နော် vacuum ဆွဲပြီး vacuum ဘယ်လိုဆွဲမလဲဆိုတာရှင်းမယ် commercial type air-con တွေအကြီးတွေကြောင်းရှင်းမယ် commercial type air-con တွေ chain over လုပ်တဲ့နည်းတွေရှင်းပြတယ် chain over ဆိုတာနံပါတ်1နဲ့နံပါတ်2နှလုံးရှိတယ်နံပါတ်3ရှိတယ်1နဲ့3လုံးရှိတယ်3လုံးချင်းတစ်လုံးချင်းမောင်းမှာကျွန်တော်အများနဲ့တွဲမမောင်းတော့တစ်လုံးပြီးတစ်လုံးမောင်းတယ်နှလုံးလုံးက gas မရှိဘူးတစ်လုံးထဲမှာနံပါတ်1ထဲမှာ gas ရှိတယ်နံပါတ်2ထဲမှာ gas မရှိဘူးနံပါတ်1ထဲက gas ကိုနံပါတ်2ထဲပြောင်းပြီးမောင်းမယ်ဘလို့မောင်းမှာလဲဆိုတာလေအဲ့ဒီစနစ်က chain over လုပ်တဲ့နည်းပြောတာအဲ့ဒါကျွန်တော်မျှဝေပေးသွားမယ် psychometric check ဒါတော့ကျွန်တော်တို့mechanical power နဲ့ပတ်သက်ပြီးတော့ engineering center မှာ engineer တက်ကြတယ် GDC ဒီလိုတက်ကြတဲ့အချိန်မှာကျွန်တော်တို့က commercial type တွေကျွန်တော်တို့ဒီကဘယ်လိုမျိုးလုပ်လဲဆိုတဲ့အပိုင်းတွေကျွန်တော်ရှင်းသွားမှာပေါ့နော် psychometric check pH diagram တွေဒါတွေသိဖို့လိုတယ်ဒီဘိုင်းတွေကျွန်တော်သင်ပေးသွားမယ်မျှဝေပေးသွားမယ် ACMP basic theory သင်ပေးမယ်ကျွန်တော် ACMP ဆို air conditioning and mechanical ventilation ဆိုတဲ့အကြောင်းအဲ့မှာကျွန်တော် deck site တွေတွက်တဲ့နည်းတွေပေါ့ CFM CMH ကျွန်တော်ဒါကျွန်တော်အများကြီးထည့်ပြီးတော့ပြောသွားမယ် VRV VRF ကျွန်တော်ယနေ့ဆိုရင် Daikin ဆိုရင် VRV လို့ခေါ်တာပေါ့နော် Daikin 1982ခုနှစ်တည်းကနေဒီ VRV technology ကိုစပြီးတော့ထင်လာခဲ့တယ်တွေ့ရှိခဲ့တယ် basic theory ပေါ့ VRF ကပါရတယ် VRF ကဘာလို့ပြောတာလဲ 2 by 3 by တွေကဘယ်လိုလုပ်လဲဒါအများကြီးကျွန်တော်ရှင်းသွားအများကြီးကြံနေ HVAC လို့ခေါ်တဲ့ heating ventilation and
air conditioning refrigeration ဆိုတဲ့စနစ်တွေအကြောင်းကိုကျွန်တော်ရှင်းသွားမယ်ကျွန်တော် marine type တွေကျွန်တော် commercial type တွေကျွန်တော် domestic type တွေကိုရှင်းသွားမယ် cold storage အကြောင်းတွေရှင်းသွားမယ် cold store အကြောင်းတွေပေါ့နော် cold store ကကျွန်တော်သိကျင်ကြတယ်အရင်သိကျင်တယ် refer system တွေအကြီးပဲ refer ဆိုတာကျွန်တော်သင်္ဘောတွေမှာသုံးတယ်လုပ်ငန်းတွေမှာဒီနိုင်ငံနဲ့နိုင်ငံအစားအသောက်တွေပို့တာ refer နဲ့ပို့တာပေါ့နော် container ကြီးတွေ refer တွေအကြောင်းပါမယ် cold storage အကြောင်းပါမယ်အများကြီးပဲဆိုတော့အချက်30လောက်ကျွန်တော်ယာယီယာထားပါတယ်ဆိုတော့အဲ့အချက်30ကိုကျွန်တော်တစ်လအတွင်းမှာကျွန်တော်ပြီးသွားမယ်เนาะကျွန်တော်တစ်လအတွင်းမှာ online မှာကျွန်တော်တစ်လပြီးသွားမှာဆိုတော့ဒီတိုင်းပုံမှန်သင်တန်းတွေမှာကျွန်တော်9ရက်ပြီးတယ်9ရက်ဆိုတနေ့ကုန်သင်ရတာတနေ့ကုန်လုံးက non stop ပဲကျွန်တော်တို့မနက်9:00 နာရီညနေ6:00 နာရီလောက်ထိဆွဲတာ non stop เนาะဒါစသဖြင့်နိုင်50ကျော်တယ်နည်းနည်းတော့ဒီ online မှာဆိုလဲနိုင်ပေါင်းများစွာပဲကျွန်တော်တင်ပေးထားတယ်ဗီဒီယိုပေါင်းများစွာဗီဒီယိုတွေလိုက်ပြီးတော့နိုင်နဲ့စုကြည့်ရင်တော့မနေပါဘူးကျွန်တော်စာရည်နဲ့အများကြီးကျွန်တော် PDF file တွေနဲ့ထည့်ပေးတယ်ဒါတော့ဒီ online သင်တန်းလေးကကျွန်တော်ဒါ online သင်တန်းလေးရှိတယ် YouTube သင်တန်းလေးဒီသင်တန်းလေးကကျွန်တော်အချက်30မျှဝေထားတယ်ဒါက basic ပဲရှိသေးတယ် only pure basis เนาะကျွန်တော် intermediate ပုံ advanced ပုံ basic မှာအဲ့လောက်သိပြီဆိုရင်ကျွန်တော်တို့လုပ်ချင်တာလုပ်လို့ရပြီဟုတ်ပြီเนาะအားလုံးကိုကျေးဇူးတင်ပါတယ်